မင်္ဂလာပါ daily word for you ကနေပြန်လိုက်ပြီးတော့မှကြိုဆိုပါရစေ။ဒီနေ့မှာကျွန်တော်တို့ဆက်လက်ပြီးတော့မှဆွေးနွေးရမှာကတော့ဘာလဲဆိုတော့အပြစ်ဆိုတာဘာလဲဆိုတာကျွန်တော်တို့သိပြီးသွားပြီ။အဲ့ဒီအပြစ်ဒီမှာဘယ်လိုမျိုးရှိပြီးတော့မပါအပြစ်ဒီလဲဆိုတာကျွန်တော်သိပြီးသွားပြီ။အပြစ်ဆိုတာကပြစ်မှတ်နဲ့လွဲခြင်းဖြစ်ပါတယ်။အပြစ်ကြောင့်လူတွေဟာဘုရားသခင်ကနဦးဖန်စီဖန်ဆင်းထားတဲ့ကနဦးဖန်ဆင်းထားတဲ့ရည်ရွယ်ချက်နဲ့လွဲခဲ့ရတယ်။အဲ့တော့အာဒမ်နဲ့အေဝါကလည်းဆင်းသက်လာတဲ့အပြစ်เนาะကျွန်တော်တို့ကအပြစ်မှာ၃မျိုးကျွန်တော်တို့ကဆွေးနွေးပြီးသွားပြီ။ပထမတစ်မျိုးကဆက်ခံတဲ့အပြစ်လို့ခေါ်တဲ့အာဒမ်နဲ့အေဝါပထမဆုံးလူသား2ဦးထံကနေပြီးတော့မှကျွန်တော်တို့အစဉ်အဆက်ဘိုးဘွားဆင်းသက်ဆက်ခံလာတဲ့အပြစ်လို့ခေါ်တယ်။ထို့အပြစ်ကြောင့်ကျွန်တော်တို့ဒီနောက်တမလောမှာကောင်းတဲ့နေရာကနေလွဲချော်ခဲ့ရပြီ။ပြီးတော့လည်းကျွန်တော်တို့ကချိုးဖောက်တဲ့အပြစ်ဆိုပြီးတော့မှလည်းနောက်တစ်ခုကိုကျွန်တော်တို့ဆက်ပြီးတော့မှဆွေးနွေးကြတယ်။အဲချိုးဖောက်တဲ့အပြစ်ကြောင့်ယနေ့ကျွန်တော်လောကထဲမှာเนาะဒီငြိမ်းချမ်းခြင်းတွေမရှိဘူးပျော်ရွှင်ခြင်းတွေမရှိဘူးအဲ့တော့ဘုရားရဲ့ရည်ရွယ်ချက်ကလူအပိုင်းအဝိုင်းထဲမှာပျော်ဖို့ရှင်ဖို့ဖြစ်ပေမဲ့အေးချမ်းဖို့ဖြစ်ပေမဲ့ဒီကျွန်တော်တို့ရဲ့ဘုရားသခင်ရဲ့ပြည့်ညက်ဒီเนาะနိုင်ငံတော်ကဘုရားသခင်အားဖြင့်နိုင်ငံတော်ဒီချိုးနိုင်ငံတော်ဒီပြဋ္ဌာန်းပေးထားတဲ့ဥပဒေဒီချိုးဖောက်ခြင်းအားဖြင့်ကျွန်တော်တို့ဟာငြိမ်းချမ်းခြင်းငြိမ်းသက်ခြင်းမရှိတာကိုအဲ့တော့ကျွန်တော်တို့အဲ့ဒီအရာတွေနဲ့လွဲချော်ခဲ့ရတယ်အဲ့တော့နံပါတ်3မှာကကျွန်တော်တို့ခွင့်မလွတ်နိုင်တော့ခွင့်လွှတ်လို့မရတော့အပြစ်ဆိုပြီးတော့မှကျွန်တော်ခရစ်ယာန်တွေအထူးသဖြင့်ခရစ်ယာန်တွေအားလုံးအတွက်ဖြစ်တဲ့ဟိုတန်ရှင်သောဝိညာဉ်တော်ကိုပြစ်မှားခြင်းဟာဘယ်လိုလဲဆိုတော့ကျွန်တော်ကအဲဒီသုံးခုကိုကျွန်တော်ကကြည့်ပြီးပါတယ်ဟုတ်ဒီနေ့မှာတော့ကျွန်တော်တို့ကဘာကိုကြည့်ချင်တယ်လဲဆိုတော့ဒီနေ့မှာဒီကွာစင်ချင်ဖို့ကတော့ယောမ6အခန်းကြီး6အပိုင်းငယ်23မှာတွေ့ရတဲ့အပြစ်တရားဤအခါကသေခြင်းဖြစ်၏အဲ့တော့ဒီနေ့ကျွန်တော်ဒီနေ့ကကယ်တင်ခြင်းကိုပြောဖို့ဖြစ်ပေမဲ့ဒီနေ့မှာအပြစ်တရားရဲ့အခအကြောင်းကိုနည်းနည်းလေးပြန်ပြောဖို့ကျွန်တော်ကနေပြီးတော့မှပြန်ပြီးတော့မှဆွေးနွေးကြည့်တာဖြစ်တယ်။အဲ့တော့အပြစ်ရဲ့အခကသေခြင်းတဲ့။အဲ့တော့ထိုအပြစ်ဒီမနေ့ကကျွန်တော်တို့လွန်ခဲ့တဲ့2ရက်ကကျွန်တော်ဆွေးနွေးသွားတဲ့အပြစ်ဒီရဲ့အခအဲ့ဒီအပြစ်ဒီမှာကျွန်တော်ရှိခြင်းကြောင့်ကျွန်တော်ဆုံးရှုံးရတာကနော်ရရှိတာကပါလေဆုံးရှုံးရတာလွဲချော်ခြင်းနဲ့ကျွန်တော်တို့ကဖြစ်ခဲ့တယ်။အဲ့ဒီအရာတွေရဲ့အခအဲ့ဒီအရာဒီကြောင့်ကျွန်တော်တို့ရိတ်သိမ်းရတာအကျိုးဆက်ကဘာလဲလို့ပြောတာသေခြင်းဖြစ်တယ်။အဲ့တော့အဲ့သေခြင်းဆိုတာကိုဒီနေ့မှာကျွန်တော်အနည်းငယ်ရှင်းပြပြီးတော့မှအဲ့ဒီအပြစ်ကြောင့်အဲ့သေခြင်းဆိုတာရောက်လာတယ်ဆိုတော့ကျွန်တော်ကနေပြဒီနေ့မှာဝေငှပေးခြင်းတာဖြစ်ပါတယ်။အဲ့တော့သေခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့ယုံကြည်သူရောမယုံကြည်သူတွေရောတော့မယုံကြည်သူယုံကြည်သူတို့ပြောတဲ့အခါမှာခရစ်ယာန်တွေရောခရစ်ယာန်မဟုတ်တဲ့လူတွေအခြားဘာသာဝင်တွေကပါသေခြင်းဆိုတာကယနေ့မှာကျွန်တော်သေတယ်လို့ပြောတဲ့အခါမှာကျွန်တော်ဇာတိနော်တနည်းအားဖြင့်ကျွန်တော်အသက်ရှူကျသွားပြီးတော့မှလဲသွားတာเนาะကျွန်တော်ဘာမှမလုပ်တော့တာအဲ့ဒါကိုပဲသေခြင်းအသက်ရှူရပ်သွားတာလို့ပဲကျွန်တော်ကတိတက်တာပေါ့เนาะအဲ့တော့သေခြင်းဆိုဒီမှာအဘယ်နည်းလို့ကျွန်တော်ကတနည်းကြမ်းနဲ့ကျွန်တော်ပြန်ဖြေဖို့တော့ရှိပေမဲ့လည်းဒီနေ့မှာအဲ့ဒီအပြည့်အခါကသေခြင်းဖြစ်တယ်အဲ့တော့ဘုရားရှင်ကနေပြီးတော့မှပထမဆုံးလူယောက်ျားမိန်းမကိုဖန်ဆင်းတဲ့အခါမှာဥယျာဉ်မှာထားတယ်တဲ့ဒီအသီးကိုမစားရဘူးတဲ့ကောင်းမကောင်းသိနိုင်တော့အသီးကိုမစားရဘူးတဲ့စားတဲ့နေ့မှာသင်တို့ဧကန်အမှန်သေရမယ်အဲ့တော့ကျွန်တော်တို့ကယုံကြည်သူကြားထဲမှာလုံမန်းနေတာကအာဒမ်နဲ့အေဝါကတကယ်တည်ခဲ့သလားဆိုတာပဲเนาะအာဒမ်နဲ့အေဝါကတကယ်တည်ခဲ့သလားเนาะအဲ့တော့တကယ်တည်ခဲ့ခြင်းရှိတချို့တွေကတည်တယ်ပြောတယ်တချို့တွေကမတည်ဘူးပြောတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာကြောင့်လဲဆိုတော့အဘာကြောင့်အဲ့လိုမျိုးဇဝေဇဝါဖြစ်နေရတာလဲဆိုတော့ယုံကြည်သူတွေကတကယ်အခြေခံဖြစ်တဲ့တည်ခြင်းဆိုဒီမှာအဘယ်နည်းကိုကျွန်တော်တို့ကယနေ့အတိတ်ပဲမဖွင့်ခဲ့ကြတဲ့အတွက်ကျွန်တော်တို့ကလုံမန်းနေရတာဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့မှာတော့သေခြင်းဆိုတာဘာလဲဆိုတာကိုဒီနေ့မှာပြန်ပြီးတော့မှဆွေးနွေးချင်တာဖြစ်ပါတယ်။အပြစ်တရား၏အခါကသေခြင်းတဲ့။ဘုရားသခင်ကနေပြီးတော့အာဒမ်နဲ့အေဝါကိုဒီအသီးစားတဲ့နေ့မှာသင်တို့ဒီအေကန်အမှန်သေရမယ်လို့ပြောခဲ့တာဖြစ်ပါတယ်။အဲ့တော့သေသလားဆိုတော့ဒီနေ့သေခြင်းဆိုတာဘာလဲဆိုတဲ့အတိတ်ပဲမှာမူတည်တာဖြစ်ပါတယ်။အဲ့တော့သေခြင်းဆိုတာကကျွန်တော်တို့သေခြင်းဆိုတဲ့အတိတ်ပဲကဘာလဲဆိုတော့ခွဲခွာခြင်းတို့အတိတ်ပဲရပါတယ်။သေခြင်းဆိုဒီမှာခွဲခွာခြင်းအဲ့တော့ဘုရားရှင်ကနေပဲအာဒမ်နဲ့အေဝါကိုပြောခဲ့တာကဘာလဲဆိုတော့သင်တို့ဒီအသီးကိုစားတဲ့နေ့ကနေစပြီးတော့မှသင်တို့ ਨੇ ငါဘုရားသခင် ਨੇ ခွဲခွာရတော့မယ်ဆိုတာကိုပြောခြင်းတာဖြစ်တယ်။အဲ့တော့သေခြင်းဆိုဒီမှာခွဲခွာခြင်းတဲ့။ယနေ့လူတစ်ယောက်သေတယ်ဆိုတာဘာကိုပြောတာလဲဆိုတော့ရုပ်နဲ့နာမ်နဲ့ခွဲခွာသွားတာဖြစ်တယ်။ကျွန်တော်တို့ရဲ့အထဲထဲမှာရှိတဲ့နာမ်ပုဂ္ဂိုလ်ကဒီရုပ်ခန္ဓာကနေပြီးထွက်သွားပြီးတဲ့အခါမှာဒီရုပ်နဲ့နာမ်နဲ့ခွဲခွာသွားတဲ့အခါမှာလူကသေတယ်လို့ပြောချင်တာဖြစ်တယ်။အဲ့တော့အာဒမ်နဲ့အေဝါကိုလည်းပဲဖယားရှင်ကဧကန်အမှန်သေရမယ်လို့ပြောခဲ့တာကဘယ်လိုသေမျိုးလဲဆိုတော့ဖယားနဲ့ခွဲခွာရတော့မယ်အတူတူနေလို့မရတော့ဘူးသဘာဝမတူတော့တဲ့အတွက်
อดุดูนีลูไม่ยากหรอกบุสุรากุพยาชิงกับพิโอเคดับชิดเลยไอ้เราดีเทมาพิโอเดอพิจิตยาหรือว่าเบอพิจิตยากุพิโอราเลชูพอเดอพิจิตยากุพิโอราลามโฮเลเบจนุคุยมันลุนันโอเดอพิจิตยากุพิโอราลาสุราเทจนดีนี่พิมาพิจิตยาอีอาคาหรือเบอพิจิตยากุพิโอราเลสุรอ อาดัมเนี่ยเอวะปัทมาสงลูยาวจ้าปัทมาสงลูไม่มาทางงานเนี่ยจันรุสักคันเนี่ยอภิเจ้าเนี่ยยาชีเนี่ยจูสักกะเตจิมพิเดเตจิสุรากะพยานเนี่ยวิกว่าจิมพิเดพยานเนี่ยจันรุกะวิกว่าจิมพิเดเอร่าเจ้ามุลูดีนี่มาเลยเว้ยไม่สวยดีกูข้ออาบีเจนักกะพาเลสุรอเตจิสุระเนาะเซนจินซีเจน่าวเนาะข้ออาบีเดสุระเทจันรุสักคันเนี่ยมาเซนจินซีเจน่ากะลูเตยาว ตีดาพยานเนี่ยเวียดาดีแต่นี้อาเป็นลูเตียวเย่ตั้มลงขยี้มาอเปโกลายาดาดีบาดาเดียกูกูเกะมาลุมะฮูบาเปียมีดมาเบียวจีเนาะน้องตั้มลงบอกว่ามาอเปโกลูเตียวลายาดาดีบาดาเดียกูเกะมาลุมะฮูบาพยากรณ์นี้พี่ดอนนี่ครีมบาดาเวมะฮูเดอด้วยนิวงาอเปียชาดีเฮสุบีดมาอเปโกสิลไลดามะฮู อเปงเงยสุราน้องบัญญัติจันรุกะได้เป็นเพื่อนบีเมอเปงเงยสุราก็ดีลูตารีอัดเว็บเปลี่ยนเส้นเดนี่ยมะฮูบาบุไอ้เราพยายามกับเบดอมาเบดูโกมาอเปโกมาปูบาบุตัวบีเมเลเบจันรุกะยันนี่อเปลาเรสุราดีนี่มาซินจินซีจินนักก็ครีอาโยงจิตุพิเดสุยฮะนี่ก็ครีอาโมฮูบุสอยิชูมิเกดิมาเชนพิเดเลมาคัมบุสอยเตียฮะอเปลายามเงยตัวยามเปียวเรคามาทัดีมันเอลูเปียวลูยาบีเม จันรู้อพยานเล่าเบ้แม่เนี่ยอยากพิจิตรด้วยจะจับเส้นทางเมื่อสิ่งมันแม่เนี่ยอยากพิจิตรไอ้เราเป็นลูกก็แม่น่าเลี้ยงสุดหรอลูกเดียวอพยานลายาดาตีบาตาเดียจะมาหูอาจจะชูพ่อจริงจังเลยมาหูเนาะจันรู้มาเก่าลูกอาจจะต่อลูกตุ้มยากุนิสเซลูเลยมาหูบาบุยันเนี่ยลูกเดียวจะมาลงมาอพยานลายาดาตีอพยานจังสุดหรอจันรู้ก็เส้นเส้นเลี้ยงเลี้ยงที่ปุ่นลูกอดี เอาเด้อเนาะอะไรบาดาเดียร์อารมณ์เนี่ยมาจริงเนาะจันรุกัยติงิติงโยเดียพี่ลาบุนะเดี๋ยวเนี่ยเดี๋ยวน้าเล่ลาบุอย่าตัวเอเยจีสงกันยันนี่ลูเดียวน้องบอกว่ามาอเปรลายาดาตีบาจังเลยเต็นดีครีมมะฮูโดจังอเปรลายาดามะฮูบาเต็นดีพยาจังเต็ดเต็ดมะฮูโดจังอเปรลายาดามะฮูบาเต็นดีเนาะทีนี้มาอเปรลายามาดี เปบาดาเวกูกูครีมบาดาเวกูกูเบกบาดาเวกูกูกูยันนี่จันรุพยานเนี่ยเวียมาดีก่อนเดนนี่ยามมายาวยามมาเย่ดีก้าเช็คก้าจันรุสักคันโตอพยพจากพี่เนี่ยจันรุอพยพตบ่าวแต่นี่อาเมจะบีซ่าอพยพลูกคอร์ดาวน์เนาะไอ้เราอะไรอพยพจากจันรุก้าเปรลายาลาพี่เนี่ยไอ้เราจันรุก้าดีนี่มาพับพี่ดูดาวกูเปียวจากเชนเลสุรครีมอันเดอร์ดอมิมิอาฮาเลเวนิงาครีมมะฮูลู เครียดบาดาเวมโหดเนี่ยเปรลายาไม่รู้เกี่ยวจากมุกบ่เต็นดีทุกอพยพเนาะสักคันเนี่ยอพยพกูเต็นยาเทกันเนี่ยเปียพิเศษเช่นพิเศษไปเดือดลูมาชีเดบุสุยทุกอพยพเนี่ยปัตตาร์เต็นดีบ้ามาลูเดบุสุยเต็นฮะเปรลายามาพิเศษเอราจอมลูดีเนี่ยมาเนี่ยเส้นเชียววิ่งหาจินากรอพยพที่ยาอีอาคาก้า เตจินไปดีดูเปลือกข้าวมาจันรู้ตีดละอาดัมเนี่ยเอวากะตีแค่ดละสุรอ่ะมันตีแค่จาระพี่เด็กพยานเนี่ยวิกว่าแค่จาระพี่เด็กเดี๋ยวนี้อะไรกันเนี่ยจันรู้สักคันเนี่ยพี่จังจันรู้ลูดาอาลงหาพยานเนี่ยวิกว่าเนี่ยยาดีพี่บ้าเลยไอ้เราดีมากะสุดดอกมะฮูดีบ้าววิกว่าไปเมื่อเปียนนี้อ่ะพยานเนี่ยเปียนต้องสั่งลูลูยาดีเลยเนาะถ้าจะมาลูจันรู้เชื่อบีดออกมา จันรู้เดลี่เวิร์ฟิวมาเซลล์บีดออกมานี่สิ่งเสนาอีกเพื่อมาจีชูเป็นส่วนจันรู้บาลาเดียสุราบาลีสุราก็เลยจันรู้ส่วนนี้เดียกามาพี่ดีทับบีดออกมาปอมาพี่ได้ดีนี่มากันรอพี่ตียาอีอาคากาเร่ทัวพี่ตียาเจ้าจันรู้ดูตาอาลงเปย์บาดากูเกะกูเกะครีมบาดาวิญญ์เนี่ยอะไรพี่ตียาชีพีเดสุยจันรู้หาพยานเนี่ยวิญญ์เอามาแต่มาลงมาเปย์กูลายาเอามาไอ้เรา พยายามบาดาเนี่ยมาใส่หูบาดาเนี่ยใส่ในเลือดเราลูเดียวอเปรลายาดาดีเนาะมาดูบาดาจอมมะฮูบูทูบาดาฮูบาดาเวนลูมะฮูบาบูจันรู้อาลูลูดาอาลูอเปรลายาดาดีอเปรลาบูอาจอมพิลาดาดีจันรู้อาเทเดมาชีดอสักคันตัวอเปรลูกคนเรียบีซาอเปรลูกคนเรียบจันรู้มวยกระเรกับปาลาบูอเปรเตียจอมอะไรอย่างเงี้ยจูเซอาคาก้า
Beijing Lucore, Gondo Payane, Wigwajin Pide, Gondaniane, Wigwajin Pide, Arago, Beijing Lucora, Chipa, Dajan Janlaga, the Majan Lagaleve, a Pitiai, a Kaga, Beijing Lubiote, a Kama, two a Pitiane, but there be no Missy at the Dadema, Baba de Ya Option Dolagon, a Pogo Option Dolagon, Paya Option Dolop, Pishinchin Machine de Busu Yin. Timbaluve, Nita Nita, Be Bada Wimbe, General Pipchi, Korean Baba, Bada Apa Awin, Be Bada Musu Gugwe Yin Leve, to a Pieguma, she did the Yugaro, Payane, Gaune Bugu, Gaune Niane, Luea Oma Ve, Surago, Dinima Talamidoma, Winga Gene, Bajan Lazaro, a Piesuraga, Piemane, Luecho Chimpede, Piemaga, Taura Gala Balo, Gaune Nia Ludari, Jaupu Pipime, a Piete Yaye, a Juse, a Kajam, General Aloha. Luda alo Hajani, Payana Weyabi, General Gondania, Yautai go to the Pietoleve to a Piet de Yaja, Yeni General Gathini de Suraga Payana, Winnie Yara, Yochinas, Radigima, and Nenge, Sinjin Hukwa, Yupuyane, Yeni Talambidoma, Winghachimane, Piat King Kamjibasi.